KFC ၾကက်ကျော်ဆိုင်အသစ်နောက်ထပ်9ဆိုင်ကိုနှစ်ထောင်းစက္ကုနှစ်ခုနှစ်မတ်လအကုန်မှာထပ်မံဖွင့်လှစ်လုပ်ကိုင်သွားမယ်လို့ KFC မြန်မာရဲ့အုပ်ချုပ်မှုဒါရိုက်တာဂျီအာချင်းကပြောဆိုလိုက်ပါတယ်။လက်ရှိအချိန်ထိရန်ကုန်မြို့မှာ KFC ၾကက်ကျော်ဆိုင်ပေါင်း8ဆိုင်အထိရှိနေတာဖြစ်ပြီးတော့အခုနှစ်ထောင်းစက္ကုနှစ်ဒီဇင်ဘာလကုန်အထိကို KFC ၾကက်ကျော်ဆိုင်3ဆိုင်ကိုရန်ကုန်မြို့မှာတင်ဖွင့်လှစ်သွားမယ်ဆိုပြီးတော့လဲမစ္စတာဂျီအာချင်းကပြောဆိုထားပါတယ်။ပထမဆုံး KFC ၾကက်ကျော်ဆိုင်ဒီဇိုင်းရဲ့အလုံးစုံသောကုန်ကျစရိတ်ပေါင်းဟာအမေရိကန်ဒေါ်လာ9ဒိန်းကနေတန်းအထိရှိတယ်လို့သိရပါတယ်ခင်ဗျာ။